တယောက်ဒီနေ့မွေးကင်းသားခလေးလေးကတထောင်တော်မပြည့်ဘူးတေးသေးလေးအဲ့ဒီခလေးလေးကိုကျွေးမွေးစောင့်ရှောက်ရင်းနဲ့အဲ့ဒီခလေးတနေ့တခြားကြီးပြီးတော့ဘလို့အကောင်ကြီးဖြစ်လာလဲအလ္လာဟ်ကလည်းဘန္တာလှုပ်လိုက်တဲ့ဆဒကာစွန်မလွန်သီးတစ်လုံးသာတေးသေးလေးဖြစ်နေပါသည်အဲ့ဒါကိုအလ္လာဟ်ပါရဝရစ်လုပ်မယ်သူ့ကိုစောင့်ရှောက်ပြီးတော့အကြီးကြီးဖြစ်အောင်အလ္လာဟ်ပြန်လုပ်ပေးမယ်အဲ့ဒါကြောင့်မလို့ဆဒကာလှုပ်လိုက်တဲ့လူတယောက်နည်းနည်းရဲ့အခြေအနေမှာဆဒကာလှုပ်လိုက်တဲ့သူအများကြီးတိုးပါသွားမယ်ဒုနီယာမှာလည်းတိုးပါတယ်အာခိရတ်မှာလည်းတိုးပါမှုရရှိလိမ့်နော်ဒီတိုင်းမဲ့လူတယောက်ဆဒကာလုပ်တဲ့သူအဲ့ဒီလူဟာနတ်ဖန်ကေယာမတ်အိမ်မှာသူဂျန်နတ်ကိုတည်တံ့ဒီလိုတကပေါက်ကဝင်ရမယ်အဲ့ဒီတကပေါက်ရဲ့နာမည်ကဘာဘူဆဒကာလူတန်းတဲ့သူတွေပဲတည်တံ့ဝင်ရမယ်တကပေါက်ဖြစ်တယ်ဒီတိုင်းမဲ့နော်ခုနှစ်မျိုးသောလူထဲမှာဒီလိုလူအဲ့ဒီလူတန်းတဲ့အခါမှာညာလက်ကပေးတာကိုဘဲကမသိအောင်အင်မတန်မှကိုပဲတူတူတိတ်တိတ်လူတန်းတတ်တယ်အလ္လာဟ်ရှင်မြတ်တခင်သူ့ကိုအရရှ်ရဲ့အရေးအာဝါဒအောင်မှာနတ်ဖန်ကေယာမတ်နေ့မှာသူ့ကိုနေခွင့်ပေးမယ်ဒါကဇကာတ်के फजीलतတွေဖြစ်နော်ဇကာတ်के फरजနော်ဘလူလူတွေအပေါ်မှာဇကာတ် फरज ဖြစ်လေနံပါတ်1လွတ်မြောက်တဲ့သူချုံမဟုတ်ရဘူးဒါတော့ဒီဘက်ခင်မှာအားလုံးလွတ်မြောက်တဲ့သူတွေကြီးပဲနံပါတ်2မွတ်ဆလမန်အပေါ်မှာကာဖီအပေါ်မှာဇကာတ်केတောင်းဝန်မရှိဘူးနံပါတ်3နော်ဆမဂျ်ဒါနော်တိနာလေတဲ့သူယူသွနေတဲ့သူအပေါ်မှာဇကာတ်केတောင်းဝန်မရှိဘူးဒါပေမဲ့ယူတယ်ဆိုတာလေဒီလိုလူသူကတစ်နှစ်မှာတစ်လလောက်ပဲယူတာတစ်ခါတလေမှယူတာအဲ့ဒီလိုဆိုရင်တော့တောင်းဝန်ရှိတယ်ယူတယ်ဆိုတာဒီလိုယူတာယူရတာမှဘတော်မှပြန်မကောင်းတော့အဲ့လိုယူနေတဲ့သူမှာပဲဇကာတ်केတောင်းဝန်မရှိတာဒီတိုင်းပဲခလေးအပေါ်မှာဇကာတ်တောင်းဝန်မရှိဘူးအရွယ်ရောက်ပြီးတဲ့လူကြီးအပေါ်မှာပဲဇကာတ်केတောင်းဝန်ရှိနော်ဒီနေရာမှာမစအလာတစ်ခုမေးစရာရှိတယ်တချို့ရှိတယ်အေးရတယ်လဲနေတာနှစ်ချီပြီးဘေဟိုရှ်နော်အဲ့ဒီလူအတွက်ကောဇကာတ်केတောင်းဝန်ရှိလားအဲ့ဒီလူလဲဇကာတ်ထုတ်ရတချို့လူကြီးတွေရှိတယ်နော်အသက်80 90အေးရတယ်လဲနေတယ်2နှစ်3နှစ်ရှိသွားပြီဘာမှမသိဘူးနော်သူလေးပဲသူ့မှာလဲနေစားပိုင်သူလေးပဲဇကာတ်တောင်းဝန်ရှိတယ်သတိမိနေလို့ဇကာတ်केတောင်းဝန်မလွတ်ကင်းသွားဘူးဒီတိုင်းပဲဇကာတ်ဝါဂျစ်ဖြစ်ခြင်းရဲ့စီကံချက်နော်စီကံချက်တွေကနော်ကျွန်တော်တို့ဇကာတ်က9မျိုးသောပစ္စည်းမှာထုတ်ကနော်အဲ့ဒီ9မျိုးမှာနော်ကလအုပ်ကဲနွားကဲစိတ်ကဲနော်တိတိဝလံကောက်ပေးတိနှံနေသူတို့ရဲ့အမိတ်ကတတ်စီနော်အဲ့ဒါကနော်ကျွန်တော်တို့ပတ်စံနဲ့လာမယောဘူးနော်နွားဆိုလဲနွားရဲ့အမိတ်တတ်ရှိတယ်ကလအုပ်ဆိုလဲကလအုပ်ရဲ့အမိတ်စိတ်ဆိုလဲစိတ်ရဲ့အမိတ်ကောက်ပေးတိနှံရဲ့အမိတ်နော်တို့ပြင်ကောက်ပေးတိနှံမှာတော့မှ2မျိုးရှိသေးတယ်ရေသွင်းဆိုင်ရတဲ့ကောက်ပေးတိနှံရဲ့အမိတ်မူးရေနဲ့စိုက်တဲ့ကောက်ပေးတိနှံရဲ့အမိတ်ဒါပေမဲ့ဒီဘက်မှာတော့မြို့ပေါ်ကလူတွေဘယ်သူမှကောက်ပေးတိနှံစိုက်တာတို့ကျွဲနွားမွေးတာတို့တော့ဒါအင်မတန်မှမရှိသလောက်ရှားတဲ့အတွက်ဒီမစအလာတွေကိုတော့ကျွန်တော်မတင်ပြတော့ဘူးနော်ကျွန်တော်တို့ထဲမှာတော့ဒီလိုလူတွေပဲရှိတယ်ရွှေရဲ့ဇကာတ်နော်ပိုက်ဆံရဲ့ဇကာတ်မာလီတီဂျာရတ်လို့ခေါ်တဲ့ကုံရောင်းကုံဝယ်ရဲ့ဇကာတ်နော်ဒီတော့ဇကာတ်အစီ9မျိုးထဲမှာ4မျိုးကကျွန်တော်တို့နဲ့တိတ်မဆိုင်တော့နော်ဥနာကလအုပ်နွားစိတ်ကောက်ပဲတိနေဒီ4မျိုးကတော့ကျွန်တော်တို့နဲ့မဆိုင်ဘူးနောက်3မျိုးကတော့ကျွန်တော်တို့နဲ့အင်မတန်ဆိုင်တယ်အဲ့ဒီ3မျိုးကတစ်မျိုးကရွှေနောက်တစ်မျိုးကငွေနောက်တစ်မျိုးကမာလီတီဂျာရတ်လို့ခေါ်တဲ့ကုံရောင်းကုံဝယ်ပစ္စည်းတွေဖြစ်နော်ရွှေရဲ့နေဆပ်ကနော်ရွှေရဲ့နေဆပ်က$9ခွဲ$9ခွဲဒီလက်ရှိမြမကြက်သားနဲ့ဖွဲ့တဲ့အခါကျတော့9ချက်4ဘဲနဲ့တရွေးနဲ့တချမ်းရှိတယ်ငွေရဲ့နေဆပ်က$52ခွဲ$52ခွဲဒီမြမကြက်သားနဲ့ဖွဲ့တဲ့အခါကျတော့30နဲ့နော်6ကြက်သား36ကြက်သား73ဘဲ3ရွေးတချမ်းရှိတယ်ဒီစားတင်မိတ်ဆွေညီနောင်များခင်များဒီတော့နော်လူတယောက်မှာနော်ရွှေကြီးပဲရှိတယ်ဆိုလို့ရှင်ရွှေရဲ့နေဆပ်ကိုချိန်ပြီးတော့သူဇကာတ်ထုတ်ရငွေကြီးပဲရှိတယ်ဆိုလို့ရှင်ငွေရဲ့နေဆပ်ကိုချိန်ပြီးဇကာတ်ထုတ်ရဒီတော့ဒီနေရာမှာကျွန်တော်တို့တော်တော်များများမေးတာကြုံဘူးတယ်နော်ရွှေကြတော့9ချက်သားကြုံမှဇကာတ်ထုတ်ကနော်9ချက်သားဆိုတာကဒီဘက်ခေတ်ရွှေပေါက်ဈေးနဲ့တွက်လိုက်ရင်340ကျော်တယ်ငွေကြတော့36ချက်သားနော်73ပဲ3ရွေးတစ်ချမ်းကဥလမာသာသနာပညာရှင်များအဖွဲ့ချုပ်ကစာကတ်ထားတယ်4,900,000ကျော်ပဲရှိဒီတော့ရွှေရဲ့နေဆပ်နဲ့ငွေရဲ့နေဆပ်နဲ့အဲ့ဒီလောက်ကြီးဘာလို့ဟာရတာလဲနော်ဟိုကကျတော့340ကျော်မှဒီကကျတော့4သိန်းကျော်လေဒီတော့ဒီမှာဘာကြောင့်ဟာလဲဆိုတော့တမန်တော်ခေတ်ကရွှေရဲ့နေဆပ်ငွေရဲ့နေဆပ်မဟာဘူးရွှေတန်ဖိုးလဲတလောက်ပဲငွေတန်ဖိုးလဲတလောက်ပဲတမန်တော်ရဲ့ကဲတူပဲနော်ရွှေရဲ့အပြင်မှာရွှေပေါက်စည်းငွေပေါက်စည်းတူပဲရွှေတစ်ကြက်သားနော်ဥမာဖြစ်3သိန်းဆိုရင်ငွေတစ်ကြက်သားလဲ3သိန်းပဲဒါပေမဲ့ဒီဘက်ခင်မှာရွှေနဲ့ငွေနဲ့ဈေးချင်းကအရန်ဟသွားရွှေကဆွတ်ဆက်ဈေးတွေကြီးသွားပြီးတော့ငွေကတန်ဖိုးမတက်လာဘူး
မတက်လာတဲ့အခါကျတော့အရန်ဟဝါဒီတော့ပိကပညာရှင်တွေကတိုင်ပင်တာပေါ့နော်ဒီတော့ဒီနိစာနှစ်ခုတည်းကနော်တစ်ခုကိုပဲယူမယ်ဆိုရင်ဘာကိုယူရင်ကောင်းမလဲနော်အဲ့ဒီတော့နော်ရွှေရဲ့နိစာကိုယူမယ်ဆိုလို့ရှင်တော်တော်များများလူတွေဇကတ်ပေးเสียလူတော့မှာမဟုတ်သိန်း40ရှိမှပဲဇကတ်ထိုက်မယ်ဆိုလို့ရှင်အများကြီးလူတွေကဇကတ်ပေးเสียမလူတော့မဲ့အပြင်ဇကတ်ယူတဲ့သူကပူတော်များသွားလိမ့်ဒီတော့အလှတန်းနေနေပြီးတော့တောင်းနေသူများသွားမယ်အဲ့ဒီအတွက်သာသနာပညာရှင်တွေကနော်ငွေရဲ့နေစာကိုပဲအဓိကနေရာမှာထားလိုက်နော်ဖေကပညာရှင်တွေကအဲ့ဒါကြောင့်မလို့လူတယောက်မှာကနော်ရွှေလဲပိုင်တယ်ငွေလဲပိုင်တယ်ဆိုရင် तू အဲ့ဒီနှစ်ခုကို miss လုပ်ပေါင်းပြီးတော့အဲ့ဒီတန်ဖိုးဒီငွေနေစာနဲ့ तू တိုက်ရနော်ဥမာအဖြစ်အမျိုးသမီးတယောက်များသောအားဖြင့်မိန်းကလေးတွေကရွှေပိုင်တယ်နော်သူတို့မှာငွေစုထားတာ၅ပြားမှမရှိဘူးနော်မရှိဘူးသူ့မှာရွှေပိုင်နဲ့ရွှေကြီးပဲ30သားရှိတယ်သူဇကတ်ထုတ်ရရွှေ9ချက်သားရှိတယ်ဇကတ်ထုတ်ကနော်ရွှေ4ချက်သားပဲရှိတယ်ဇကတ်ထုတ်เสียမလို့ဘာဖြစ်လို့လဲ5ချက်4ပဲတရွေးတစ်ချမ်းပြေးမှဇကတ်ကစပြီးသူ့အပေါ်မှာတောင်းဝန်ရှိတာ4ချက်သားပဲရှိတယ်ဇကတ်ထုတ်เสียမလို့တို့ပေမဲ့ဒီအမျိုးသမီးမှာကရွှေက3ချက်သားလောက်ရှိတယ်နှုတ်မဆိုရင်ရွှေက2ချက်သားလောက်တစ်ဖက်မှာရှိနော်တစ်ဖက်မှာသူကပတ်စံ4-50သိန်း3-4သိန်းစုထားတယ်ဆိုလို့ရှိရင်တော့ရွှေနဲ့ငွေနှစ်ခုလုံးပေါင်းရမယ်ပေါင်းပြီးတော့အရိယာရတဲ့ပတ်စံဥမာဖြစ်ရွှေ2ချက်သားရဲ့တန်ဖိုးကနော်16သိန်းထားပါတော့နော်ဒီဘက်ကငွေက4သိန်းစုထားတယ်အလုံးပေါင်းသိန်း20ရဲ့အပုံ40ပုံတပုံသူစကတ်ထုတ်ရတော့သိန်း20ဒီ4သိန်းထက်4သိန်း9000ထက်ကျော်သွားပြီငွေနေစားထက်ကျော်သွားပြီဖြစ်တဲ့အတွက်ကြောင့်ဒီလိုမဟုတ်နော်လူတယောက်မှာငွေကြီးပဲရှိတာကျွန်တော်တို့များသောအားဖြင့်အမျိုးသားတွေကြတော့ရွှေမစုမိနော်ငွေကြီးပဲရှိတယ်ငွေသိန်း40စုထားတယ်15သိန်းစုထားတယ်သိန်း20စုထားတယ်ဆိုရင်ကျွန်တော်တို့ဒီနေစားကျော်သွားပြီနေစားက4သိန်း9000ကျော်ပဲဒီတော့နေစားကျော်သွားပြီဖြစ်တဲ့အတွက်ကျွန်တော်တို့တွေဒါဇကတ်ထုတ်ရတော့မှာဖြစ်ဒီတိုင်းပဲနော်ဇကတ်ထုတ်ဖို့အတွက်နော်နောက်စည်းကမ်းချက်တစ်ခုကလူတယောက်မှာနော်နှစ်ပတ်လေရမယ်နော်ပစ္စည်းတစ်ခုကတစ်နှစ်ပြည့်ရနော်တစ်နှစ်ဆိုတာက तू 2နှစ်ကဒီပစ္စည်းကိုပိုင်နေနော်ဒီနှစ်နော်ဒီအချိန်ရောက်လာပြီဆိုလို့ရှိရင် तू ဇကတ်ဖာရတ်ဖြစ်နော်အဲ့ဒါကရမ်ဇန်မှမဟုတ်ဒီနေ့အများကြီးလူတွေရှိတယ်ရမ်ဇန်ဥမာအဖြစ်ကျွန်တော်ကဟိုကူရဘာနီလောက်ခရဲကနော်ပစ္စည်းတစ်ခုပိုင်ထားတယ်အဲ့ဒီတော့ကျွန်တော်ရဲ့ဇကတ်ဒီနောက်နှစ်ကူရဘာနီဆိုဖာရတ်ဖြစ်နောက်နှစ်ကူရဘာနောက်နှစ်ရမ်ဇန်မှဖြစ်တာမဟုတ်နောက်နှစ်ကူရဘာနီတဲကဖြစ်သွားပြီထုတ်တာတော့ကျွန်တော်ဖယ်လိုက်အဲ့ဒီကူရဘာနီတဲကကျွန်တော်ဖယ်လိုက်ဖယ်ပြီးတော့အဲ့ဒါကိုရမ်ဇန်မှပေးဆဝတ်ပို့လို့ချင်းအဲ့ဒါရတယ်နော်အဲ့လိုရဒါပေမဲ့ရမ်ဇန်နေ့ကြီးပဲတော်လို့မရရမ်ဇန်နဲ့ဒီတိုင်းပဲနောက်ပုံစံတစ်မျိုးကလူတစ်ယောက်ကသူ့မှာငွေကရှိပြီးသားနှစ်တိုင်းထုတ်နေကြဆိုရင်တော့သူ့အတွက်တစ်နှစ်ပြည့်တွေနှစ်နှစ်ပြည့်တွေဘာမှနော်တစ်နှစ်စောင့်စရာတွေဘာမှမလိုတော့ဇကတ်အစထုတ်မဲ့သူဒီသူ့ရဲ့ပိုင်ဆိုင်မှုကတစ်နှစ်ပြည့်ဖို့လိုအပ်နော်နောက်တစ်ခုကနော်တခါဒီလိုရှိတယ်နော်ဇကတ်ကနော်ကျွန်တော်တစ်နှစ်ပတ်လေလုံးမှာငွေကကျွန်တော်တို့စီမှာပိုင်ဆိုင်မှုကတိုးလိုက်ရောလိုက်ပဲနော်ကျွန်တော်ငွေသိန်း50လောက်ဖြစ်လိုက်တစ်ခါ40ဖြစ်လိုက်တစ်ခါ30ဖြစ်သွားလိုက်တစ်ခါ80 100ဖြစ်သွားလိုက်ငွေကတိုးလိုက်ရောလိုက်ဖြစ်နေတယ်စုတာတဲ့နေရာမှာဒီတော့ငွေပုံငွေရှံကပေါ့နော်တိုးလိုက်ရောလိုက်ဖြစ်နေတော့ကျွန်တော်တို့ဘယ်အချိန်ကိုကြည့်ရမလဲဇကတ်ထုတ်ရမယ်အချိန်ရောက်လာပြီအဲ့ဒီအချိန်မှာရှိတဲ့ငွေပမာဏအပေါ်မှာဇကတ်ထုတ်ရနော်ဥမာဖြစ်ကျွန်တော်ရဲ့ဇကတ်တစ်နှစ်ပြည့်တဲ့အချိန်ကျွန်တော်ဇကတ်ထုတ်နေကြအချိန်ကရမ်ဇန်ဆိုရမ်ဇန်လက်ရှိကာလမှာကျွန်တော်မှာငွေဘလောက်အပူအရှံရှိလဲအဲ့ဒါကိုကြည့်ပြီးထုတ်ရဟောငါလွန်ခဲ့တဲ့3လလောက်ကငါမှဒီတဝက်တောင်ရှိတာမဟုတ်ဘူးငါဒီတဝက်ပဲထုတ်လိုက်မယ်မရဘူးနော်ဇကတ်ထုတ်မဲ့အချိန်မှာရှိတဲ့ပိုင်ဆိုင်မှုပမာဏအပေါ်မှာကျွန်တော်တို့ဇကတ်ထုတ်ရမှာဖြစ်ဒီတိုင်းပဲနော်ဇကတ်ကိုပေးတဲ့နေရာမှာအာရဘီလာနဲ့ပေးရနော်ရမ်ဇန်ဆိုရင်ရမ်ဇန်နဲ့တိုင်ကူရဘာနီနဲ့တိုင်နော်အဲ့ဒီလိုမဟုတ်ဘဲနဲ့ငါပြီးခဲ့တဲ့နှစ်ဇန်နဝါရီနောက်နှစ်ဇန်နဝါရီအဲ့ဒီလိုတွက်လို့မရနော်အာရဘီလာဒီနော်ခရစ်တက္ကရာထက်10ရက်ခန့်10ရက်ဝန်းကျင်ပူပြီးတော့ယော့နော်ကျွန်တော်တို့ကခရစ်တက္ကရာအတိုင်းသွားရင်နော်နှစ်တည်ကြာလာတဲ့အခါတစ်နှစ်စာဇကတ်ပျောက်သွားလိမ့်နော်အဲ့ဒီတော့မဖြစ်အောင်ကျွန်တော်တို့အာရဘီလာနဲ့ပဲချိန်ပြီးတော့ဇကတ်ပေးရဒီတိုင်းပဲဇကတ်ကိုကျွန်တော်တို့မြန်ပေးရနော်တစ်နှစ်ပြည့်သွားပြီဇကတ်ကျွန်တော်အပေါ်မှာနှစ်တိုင်းရမ်ဇန်ဇကတ်ထုတ်နေကြရမ်ဇန်လရောက်လာပြီဇကတ်ဒီနေ့အတွက်ထုတ်ရတော့မယ်အဲ့ဒါကိုအချိန်ဆွဲတယ်စိုင်းနေဆိုရင်အိမ်မတန်ကိုနာရှိဒီတိုင်းပဲဇကတ်ဆိုတာကအများကြီးလူတွေရှိတယ်နော်တစ်နှစ်မထုတ်2နှစ်မထုတ်3နှစ်မထုတ်50နှစ်မထုတ်တော့သူ့ရဲ့ဇကတ်ကအကျွေးတွေကတောင်းလို့ပုံသွားတော့သူမထုတ်နိုင်တော့ဘူးဖြစ်သွားတတ်နော်အဲ့ဒီတော့ဇကတ်ကတစ်နှစ်စာတစ်နှစ်ပေးရ
zakat belau atain dah piya male apong lize pun tabung be piya no apong lize pun tabung berega apong lize pun tabung le chanoru tong ni de swe ni de pisi de mabau no chanoru tong swe ni de pisi chanoru lu achat te ko phisi pe ni de pisi de mabau chanoru atwa apu ashan pisi de su saung tha de pisi de sai ma yaung bo tu laung tha de pisi de ari pisi de apon ma be zakat thau a Lisa atem mai sin ji naung mya khin mya di tain be no lu tyauk ka hwe shi de no hwe shi do chano aku na pyo thalo no hwe 30 da shi de 9 chat da shi de 8 chat da shi de hwe ye zakat pi ya di niya ma tachu masala mi de sia chano ma hwe do shi de dai me hwe ka whip de hwe ma ho bhe ma shi de hwe de no twa ma kwat tha de hwe no twa ma kwat chu mingli de shi de twa ma hwe kwat tha ra li shi ja no ari do da ne patat bi le shariat ke masala ga ale tagu chut lo yare phyaut lo yare hwe ngwe hwe apon ma law yarna apon ma be zakat tawon shi de twa ma tat tha ra ga da ati tat tha ra no ari hwe balaw be tan mo myin myin ari apon ma zakat pe bo tawon ma shi di tain be chano ro no pisi takhu no ari pisi ko chano we de achain non ga no di lo niyat law tha de nga di kaung ko no achu amyat ya yin pyan yaung me so de niyat ne we tha daဒီတော့ပစ္စည်းဆိုတာလေပစ္စည်းတိုင်းဇကတ်ထုတ်เสียမလို့နော်ပြန်ရောင်းဖို့နီယတ်နဲ့ဝယ်ထားတဲ့ပစ္စည်းတွေဇကတ်ထုတ်อ่ะနော်ဥမာပြဆိုင်မှာကျွန်တော်သိန်း100ဘူးကိုတောင်ထဲမှာပစ္စည်းလောင်ထားတယ်အဲ့ဒီအပေါ်မှာဇကတ်တောင်းရှိတယ်နော်ဒီတိုင်းပဲအိမ်တစ်လုံးဝယ်ထားတယ်ဘာလို့ဖို့လဲပြန်ရောင်းဖို့ဝယ်ထားတာအမျက်နဲ့ပြန်ရောင်းဖို့အဲ့ဒီအိမ်အပေါ်မှာဇကတ်တောင်းရှိတယ်ကားတစ်စီးထပ်ဝယ်ထားတယ်ဘာလို့ဝယ်ထားတာလဲအမျက်နဲ့ပြန်ရောင်းဖို့အဲ့ဒီအပေါ်မှာဇကတ်တောင်းရှိတယ်ပြန်ရောင်းဖို့ဆိုတဲ့နီယတ်နဲ့ဝယ်ထားမှဇကတ်တောင်းရှိတာဒီတော့ကျွန်တော်စီးဖို့ဆိုတဲ့နေရာနဲ့ဝယ်ထားရင်ဇကတ်တောင်းမရှိနော်အိမ်မှာကား3စီးရှိတယ်တစ်စီးကကျွန်တော်စီးမယ်တစ်စီးကမိန်းမစီးမယ်တစ်စီးကသားစီးမယ်အားလုံးစီးဖို့ဝယ်ထားတာပဲတစ်စီးအပေါ်မှာဇကတ်ပေးစရာမရှိလေးစားအတယ်မိတ်ဆွေညီနောင်များခင်ဗျာဒီတော့တစ်ခါဒီလိုဝယ်ဖြစ်တယ်ကျွန်တော်ကားတစ်စီးဝယ်လိုက်နော်ဒီကားပြန်ရောင်းမယ်နော်ငါ300 300နဲ့ဝယ်လိုက်တယ်20 30မြတ်ရင်ပြန်ရောင်းမယ်ဆိုတဲ့နေရာနဲ့ဝယ်တာဒါပေမဲ့ဝယ်ပြီးတော့မှကိုကဘာဖြစ်သွားလဲဒီကားကမရောင်းပဲစီးဖြစ်သွားတယ်ဆိုရင်လည်းပဲအဲ့ဒီကားအပေါ်မှာဇကတ်ပေးစရာမရှိတော့ဇကတ်ပေးစရာမရှိတော့ဒီတိုင်းပဲနော်ဒီလိုပစ္စည်းကျွန်တော်ဝယ်တဲ့အချိန်တုန်းကရရနေရာတော့မရှိဘူးနော်ဥမာဖြစ်တချို့လူတွေမြေဝယ်ထားတယ်အိမ်တွေအပူဝယ်ထားတယ်နော်ဒီအိမ်ကမြတ်ရင်လည်းရောင်းလိုက်မယ်မမြတ်ရင်လည်းငါပဲနေလိုက်မယ်နှုံးမဆိုရင်လည်းငါသားသမီးပေးနေလိုက်မယ်နှုံးဆိုရင်လည်းငါစားရင်ငါစားလိုက်ဘာမှရနေရမရှိဘူးဆိုလို့ရှိရင်လည်းအဲ့ဒီအပေါ်မှာဇကတ်ထုတ်เสียမလို့အောက်ဒီတိုင်းပဲကျွန်တော်တို့တစ်ခါဒီလိုဝယ်ထားတဲ့ပစ္စည်းရှိတယ်နော်ပစ္စည်းတစ်ခုသိန်း 300-500နဲ့တိုက်ခန်းတကန်ဝယ်ထားတယ်ဒါပေမဲ့ကိုကတော့ငွေကတဝက်ချီပြီးပြီနှုံးမဆိုရင်လည်းအကုန်ချီပြီးပြီဒါပေမဲ့တိုက်ခန်းကိုလက်ထဲမရောက်သေးဘူးနော်ကိုလက်ထဲမရောက်သေးတဲ့ပစ္စည်းပေါ်မှာဇကတ်ထုတ်เสียမရှိဒီတိုင်းပဲကျွန်တော်တို့နော်ကုန်ပစ္စည်းတွေနိုင်ငံခြားကနေမှာထားတဲ့ကွန်တိန်နာနဲ့ငွေကတော့တချို့တလီချီပြီးသွားပြီဒါပေမဲ့အဲ့ဒီကွန်တိန်နာမရောက်လာသေးဘူးနော်မရောက်လာသေးဘူးကိုယ့်ရဲ့လက်ဝယ်ကိုဒီပစ္စည်းမရောက်လာသေးဘူးဆိုရင်လည်းပဲအဲ့ဒီအပေါ်မှာဇကတ်ပေးဖို့တောင်းဝန်မရှိဘူးနော်ဒီတိုင်းပဲကျွန်တော်တို့နော်တချို့လူတွေစုထားတယ်နီးရတစ်ခုနဲ့စုထားတယ်ပတ်စံနော်ငါဒီပတ်စံစုထားတယ်ဘာလို့ဖို့လဲ hash သွားဖို့ငါသမီးနေကာလုပ်ပေးဖို့ငါသားရဲ့နေကာအတွက်နော်အဲ့ဒီစုထားတယ်ပတ်စံလဲနော်အဲ့ဒီကိစ္စမဖြစ်မချင်းကို့မှာတော့ဒီငွေကအပူပတ်စံအဖြစ်နဲ့ပဲရှိနေတာအဲ့ဒီအပေါ်မှာကျွန်တော်တို့ဇကတ်ထုတ်ရမယ်အဲ့ဒီပတ်စံကိုတော့ဇကတ်ထဲမှာကျွန်တော်တို့ဖယ်ထားလို့မရဘူးနော်နောက်တစ်ချက်ကဇကတ်ပေးတယ်နော်ဇကတ်ပေးတဲ့အခါမှာကျွန်တော်တို့ဘာလို့အပ်လဲတစ်ချက်ကနော်ဇကတ်ထိုက်တဲ့သူကိုပေးရမယ်ဇကတ်ကနီယတ်ပါရမယ်ဇကတ်ပေးတဲ့အခါမှာနော်ဖွင့်ပြောဖို့တော့မလိုအပ်ဘူးဒါဇကတ်ပါဆိုပြီးတော့နော်တချို့လူဒီလိုရှိတယ်ကိုအရှိရောက်လာကိုပြီးတော့ဒါပေမဲ့စိတ်ထဲမှာဇဝေဇဝါဖြစ်ဒီလိုစားတိုက်လားမစားတိုက်လားတန်တရားဖြစ်နေမတိကြဘူးဖြစ်အဲ့လိုအခြေအနေကြရင်တော့ဖွင့်မေးဖို့လိုအပ်နော်ဒါကတော့ဇကတ်ဖြစ်တယ်ခင်ဗျာယူလို့ရနော်ယူလို့ရရင်ယူကိုကအဲ့ဒါကိုအားနာပြီးမမေးဘူးဇကတ်သွားပေးလိုက်တယ်သူကယူလို့မရတဲ့သူဆိုရင်ကိုဇကတ်မပိုင်တော့ဒီအတိုင်းပဲနော်တချို့လူဒီလိုလူသူစင်းရဲတယ်သူဇကတ်စားထိုက်တယ်ဆိုတာမေးစရာမလိုဘဲနဲ့ကိုသိနေတယ်အဲ့လိုလူဆိုရင်တော့မေးစရာဖွင့်ပြောစရာမလိုပေးလိုက်ရနော်ဒါပေမဲ့ဘာတော့ပါမလဲပေးနေတဲ့အချိန်မှာငါဒါဇကတ်ပေးနေတာဆိုတဲ့နေရာပါရနော်တချို့လူတွေရှိတယ်လွန်ခဲ့တဲ့2လလောက်အရင်ကလူတယောက်ကို3သိန်းပေးဘူးတယ်နှုံးမစရင်လူတယောက်ကို3သိန်းချီးဘူးတယ်နော်အဲ့ဒါကိုဟိုလူကပြန်လာမဆက်တော့ဘူးဗတ်ပြီးပြေးသွားလိုက်တယ်အဲ့ဒီတော့မှငါဇကတ်ထဲကဖြတ်လိုက်မယ်မရဇကတ်ထဲကဖြတ်လိုက်မယ်မရ
ဒီကျွန်တော်လှုပ်ချင်တော့တနည်းရှိတယ်နော်အဲ့ဒီလူကိုပြန်ခေါ်လိုက်ခင်ဗျာစကတ်စားထိုက်လားစားထိုက်ခင်ဗျာကြုတ်ချီးထားတဲ့တသိန်းပေးနိုင်လားမပေးနိုင်ဒီလိုခင်ဗျာကိုကျွန်တော်စကတ်တသိန်းပေးမယ်အဲ့တသိန်းကျုပ်ကိုပြန်ဆက်လိုက်အဲ့ဒီပုံစံရအဲ့ဒီပုံစံရတော့ဟိုလိုလည်းဘာမပြောဘဲနဲ့2လလောက်အရင်ကပေးထားတာကိုဇကတ်စရင်နဲ့ကောက်ထည့်လိုက်မရဘူးနော်ဇကတ်ကပေးနေတဲ့အချိန်မှာနီယတ်ပါဖို့လိုအပ်ဒီတိုင်းပဲနော်ကျွန်တော်တို့နော်တခါကိုကဒီပစ္စည်းတွေကိုဒါရိုက်အယောင်းဝယ်လုပ်နေတာမဟုတ်နော်ဥမာဖြစ်နော်ကျွန်တော်တို့ဒီလိုရှိတဲ့လူတယောက်ဒီလိုဆိုင်ဖွင့်ထားတယ်သူကရိုးသမီးကောင်ကိုငားတဲ့ဆိုင်နော်စုသေးငားတဲ့ဆိုင်နှုံးမဆိုရင်လည်းပဲဗကန်ခွက်ရောက်တွေငားတဲ့ဆိုင်နော်နှုံးမဆိုရင်လည်းပဲသူဒီလိုလုပ်ငန်းလုပ်တဲ့ car rental service နော်ကားတွေကို तू ကငားတာနော်ကား၄၅စီးသူ့မှာအစင်းသိရှိနေတယ်အဲ့ဒါနဲ့စီးပွားရှာဒါမှကားကြီးထုတ်ရောင်းလိုက်တာမဟုတ်ကားအငှားလုပ်ငန်းလုပ်တာနော်အင်ကြီးတွေထုတ်ရောင်းလိုက်တာမဟုတ်အင်ကြီးအငှားလုပ်ငန်းလုပ်တာနော်အဲ့လိုလူကြရင်တော့သူ့မှာကားစေသီးရှိလေစေသီးအပေါ်မှာ तू ဇကတ်ပေးစရာမလိုဘူးဘယ်အပေါ်မှာပေးရမလဲအဲ့ဒီကားတွေအပေါ်မှာဝင်တဲ့ဝင်ငွေအပေါ်မှာပဲဇကတ်ပေးရဘာကြောင့်လဲ तू ဒီအလုံးလိုက်အယောင်းဝယ်လုပ်နေတာမဟုတ်ဒါကိုအကြောင်းပြပြီး तू ရှာစားနေတာဖြစ်တဲ့အတွက်နော်ဘာဖြစ်လို့လဲဆိုတော့ရှရီယတ်ကအမိန့်ရှိတယ်နော်ကုံရောင်းကုံဝယ်ပစ္စည်းဒါကိုရောင်းတယ်ဒါပြန်ဝယ်တယ်အဲ့ဒီလိုပုံစံမျိုးမှာအဲ့ဒီပစ္စည်းအပေါ်မှာဇကတ်တောင်းရှိတာဒါကိုရောင်းပြီးဒါပြန်ဝယ်နေတာမဟုတ်ဒါကိုအခြေပြုတ်ပြီးကိုရှာစားနေတာနော်ဥမာပြီးတက်ဆီထောင်ထားတဲ့သူတက်ဆီကိုအခြေပြုတ်ပြီးကိုသူရှာစားနေတာဖြစ်တဲ့အတွက်တက်ဆီတစ်စီးလုံးအပေါ်မှာဇကတ်တောင်းမရှိဘူးတက်ဆီကနေရတဲ့ဝင်ငွေအပေါ်မှာပဲဇကတ်တောင်းရှိတယ်ဒါကိုအခြေပြုတ်ပြီးတော့ကိုရှာစားနေဥမာပြီးကျွန်တော်လုပ်ငန်းမှာဒီလိုဆက်ရှိတယ်နော်အဲ့ဒီဆက်ကသိန်းထောင်နဲ့ချီပြီးတက်နော်သို့ပေမဲ့အဲ့ဒီဆက်ကြီးအယောင်းဝယ်လုပ်နေတာမဟုတ်အဲ့ဒီဆက်ကနေကျွန်တော်ကလုပ်ငန်းလုပ်နေတာဆိုရင်ဆက်အပေါ်မှာဇကတ်ပေးစရာမလိုဘူးအဲ့ဒီဆက်နဲ့လုပ်နေတဲ့လုပ်ငန်းရဲ့ဝင်ငွေအပေါ်မှာပဲဇကတ်ပေးရမှာဖြစ်တယ်အင်ရှာအလ္လာဟ်ကျွန်တော်ဂျန်တဲ့မဆလာတွေကိုနောက်ရမှာတင်ပြသွားပါမယ်ဝါခီရူတာဝါနန်အလ်ဟမ်ဒူလ illah سبحان ربي الأعلى الوهاب اللهم صل على سيدنا محمد وعلى آل سيدنا محمد وبارك وسلم ربنا آتنا في الدنيا حسنة وفي الآخرة حسنة وقنا عذاب النار اللهم إنا نسألك رضاك والجنة ونعوذ بك من سخطك والنار اللهم إنا نسألك العافية ودوام العافية والشكر على العافية اللهم إنا نسألك من خير ما سألك منه عبدك ونبيك محمد صلى الله عليه وسلم ونعوذ بك من شر ما استعاذك منه عبدك ونبيك محمد صلى الله عليه وسلم وأنت المستعان وعليك البلاغ